ပွဲရှာနေတဲ့ဒီရိုက်တာကိုမာလီကင်းနဲ့ပွဲတည်ပေးဖို့ရှိနေတဲ့ဝမ်ချန်ပီယံရှစ်နဲ့တိရွတ်ထန်နေနဲ့ဒီပွဲသာအနိုင်ရခဲ့ရင်ချင်းနေကောင်းတွေပိုင်ဆိုင်လာနိုင်တယ်ဆိုပြီးပြောဆိုလာတဲ့အောင်လာအန်ဆန်အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Night Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဝမ်ချန်ပီယံရှစ်ဘက်ကပိဋိဒတ်တွေကိုအားအသင့်အောင်လုပ်ပြတော့မဲ့အချိန်တွေတစ်ခုထွက်ပေါ်လာခဲ့ပါတယ်မြန်မာပိဋိဒတ်တွေကအောင်လာရဲ့သတင်းတွေကိုစိတ်ဝင်စားမှုမြင့်တက်နေချိန်မှာပဲအောင်လာရဲ့ပြိုင်ဘက်ရိုင်းနီယာဒီရိုက်တာကတော့ပွဲထိုးသက်ခွင့်ရရှိသွားပြီလို့ဆိုလာခဲ့တာပဲဖြစ်ပါတယ်ဒီရိုက်တာရဲ့ဝမ်ချန်ပီယံရှစ်ပေါ်လွှမ်းမိုးမှုကအရန်ကိုတိတာထင်ရှားလာခဲ့ပါတယ်မကြသေးခင်ရက်ပိုင်းကသူ့ကိုပွဲတင်မပေးရင်IBJJF မှာတွားရောက်ရှင်ပြိုင်တော့မယ်လို့ပြောကြားထားတဲ့အတွက်ဝမ်ချန်ပီယံရှစ်ကပွဲအမြန်ဆုံးရှာပေးခဲ့ပုံရပါတယ်။ပြိုင်မဲ့ဖိုက်တာကဘယ်သူဖြစ်မလဲဆိုတာတော့တေချာမသိရှိရသေးတယ်လို့ပွဲကိုလည်းဝမ်ချန်ပီယံရှစ်ဘက်ကတရားဝင်ကြေညာထားခြင်းမျိုးတော့မရှိပါဘူး။တေချာတာတစ်ခုကတော့ဒီနေ့မကုန်ခင်မှာပဲပွဲအမြန်တည်ပေးဖို့ဝမ်ချန်ပီယံရှစ်ဘက်ကအသေးအတန်စူးစမ်းနေခဲ့ပါတယ်။မှန်တကယ်တော့ဒီရိုက်တာရဲ့ပွဲကအောက်တိုဘာ21ရက်နေ့မှာကျင်းပခဲ့တဲ့One on Prime Video 3မှာပါဝင်ခဲ့ရမှာပဲဖြစ်ပါတယ်။ပွဲထိုးခြင်းလုံးနဲ့ဒီရိုက်တာတယောက်ပြိုင်ဘက်ရဲ့ဆေးစစ်မှုအခြေအနေကြာရှုံးမှုကြောင့်ထင်မှတ်ထားသလိုပွဲဖြစ်မလာခဲ့ရတာပဲဖြစ်ပါတယ်။ဒီရိုက်တာရဲ့ပွဲစဉ်ဖြစ်ပေါ်လာဖို့ရှိနေချိန်မှာပဲမထင်မှတ်တဲ့သတင်းတစ်ခုတပြိုင်တည်းထွက်ပေါ်လာခဲ့ပါတယ်။အဲ့ဒါကတော့အနာတိုလီမာလီကင်ရဲ့ Instagram မှာသူ့ရဲ့လေ့ကျင့်နေတဲ့ Video File အောက်မှာ John Boy Bowsen ဆိုတဲ့အကောင့်ပိုင်ရှင်ကကမ္ဘာနံပါတ်1 Heavyweight Fighter ရဲ့ပွဲစဉ်မကြခင်ဖြစ်လာတော့မယ်ဆိုပြီးကွန်မန့်မှန်ထားခဲ့ပါတယ်မာလီကင်ကလည်းပွဲချိန်တွေကိုညှင်းဆိုးထားခြင်းမရှိသေးသလိုမာလီကင်ရဲ့ဇနီးအန်နီတာမာလီကင်ကလည်းကိုယ့်ငချင်ကိုယ်ချင်ပြီး The Best of the Best ဆိုပြီးကွန်မန့်မှန်ထားခဲ့ပါတယ်ဆိုပါချိန်တွေတရရပွဲစဉ်ဖြစ်ဖို့မရှိမနှောင်းသတင်းထွက်ပေါ်လာခဲ့တဲ့မာလီကင်နဲ့ဒီရိုက်တာတို့နှစ်ယောက်တကယ်ပဲထင်မှတ်ထားသလိုပွဲဖြစ်လာတော့မလားဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်မာလီကင်ကတော့သူ့ရဲ့အဓိကပြစ်မှတ်ကအာဂျန်ဘူလာပဲဖြစ်ပြီးဒီရိုက်တာကတော့အရန်သဘောမျှသာမှတ်ယူထားခဲ့ပါတယ်။အာဂျန်ဘူလာကလည်းလေးကျင်ငန်းတွေပြန်လဲလှုပ်ဆောင်နေပြီဆိုတဲ့သတင်းတွေထွက်ပေါ်ခဲ့လို့ပြိုင်ဘက်ကအာဂျန်ဘူလာပဲဖြစ်မလားဆိုတာစိတ်ဝင်စားဖို့တော့ကောင်းနေပြန်ပါတယ်။ပေးကြတာတစ်ခုကတော့နိုဝင်ဘာလမှာကျင်းပမယ့် One on Prime Video 4ရဲ့ Main Event ပွဲစဉ်က Everson နဲ့ Christian Lee တို့ရဲ့ပွဲစဉ်တွေရှိနေလို့ဒီလာထဲမှာတော့မာလီကင်ရဲ့ပွဲကလုံးဝဖြစ်မလာနိုင်တော့ပါဘူး။ဒီစဉ်ဘာလမှာကျင်းပမယ့် One on Prime Video 5မှာတော့စူပါဘောနဲ့အလာဇော့တို့ရဲ့ဖေသာဝိတ်ကစ်ပေါင်းစင်ချန်ပီယံလူပွဲကိုကြီးညာထားခဲ့ပြီးဖြစ်လို့မိန်ကက်ပွဲစဉ်ဖြစ်မာလီကင်နဲ့ပူလာဒါမှမဟုတ်မာလီကင်နဲ့ဒီရိုက်တာတို့ရဲ့ပွဲစဉ်ကပါဝင်လာနိုင်ကြတော့ရှိနေပါတယ်။ဒါပေမဲ့လည်းပွဲထိုးကနေတိုင်းအကြောင်းမျိုးမျိုးပြနေတဲ့အာဂျန်ဘူလာအပေါ်မှာတော့မျှော်လင့်ချက်သိပ်မရှိလာပါဘူး။အာဂျန်ဘူလာအနေနဲ့ဒီတစ်ခါထိုးသက်ခွင့်ကိုသာညှင်းပယ်ခဲ့ရင်ကဘက်ကတေချာပေါက်တင်းခံရတော့မှာပဲဖြစ်ပါတယ်။ပွဲထိုးဖို့အမြဲစာလောင်းနေတဲ့မာလီကင်နဲ့ဒီရိုက်တာတို့အတွက်ပွဲစဉ်နေဖန်တီးပေးနိုင်ရင်တော့ပိုပြီးကြည့်ကောင်းတဲ့ပွဲစဉ်တွေဖြစ်လာမှာတော့သိကြပါတယ်ပွဲတိုင်းကိုဖျော်ဖြေမှုပေးနိုင်တဲ့အောင်လာအန်ဆန်ရဲ့ပွဲစဉ်တွေကလည်းဝမ်ချန်ပီယံရှစ်ကိုအထောက်အကူပြုနေတာတော့သိကြပါတယ်ဒိုလောသတင်းတွေထွက်နေချိန်မှာပဲဝမ်ချန်ပီယံရှစ်ဘက်က One on Prime Video 6ကိုဇန်နဝါရီလ23ရက်နေ့မှာကျင်းပမယ့်အကြောင်းနဲ့ခေါင်းပွဲစဉ်ဖြစ်ဂိုင်းယန်ဟာရာအိုနဲ့ရာမာစနိုတို့ကထိုးသက်သွားမှာဖြစ်ကြောင်းတရားဝင်ချပြသွားခဲ့ပါတယ်ဆိုပါပွဲစဉ်ကဝေထိုင်းနဲ့ကိပောင်စင်အားပြိုင်မဲ့ပွဲစဉ်ဖြစ်ပြီးတေချာပေါက်ကြည့်လို့ကောင်းမဲ့ပွဲစဉ်တစ်ပွဲဖြစ်လာမှာပါ။အောင်လာအန်ဆန်ကြောင့်ကိုလူပြောများနေပေမဲ့ဝမ်ချန်ပီယံရှစ်မှာတက်သစ်ဆဖိုက်တာတယောက်ဖြစ်တဲ့တီရထန်ကိုတော့ပြိသက်တွေမေ့နေကြပါတယ်။ဒါကလည်းတီရထန်ကအောင်မြင်မှုအတွက်စ조사နေတဲ့ကာလဖြစ်လို့ပြိသက်တွေကအများကြီးမမျှော်လင့်ထားတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပေမဲ့အောင်လာအန်ဆန်ကတော့တီရထန်ရှင်ပြန်ရမဲ့ဖိုက်တာကအစင်တမတ်ချက်ကောင်းတဲ့ဖိုက်တာဖြစ်လို့သူ့ကိုယ်သာနိုင်ခဲ့ရင်တီရထန်နေနဲ့ဝမ်ချန်ပီယံရှစ်မှာထင်ပေါ်လာလိမ့်မယ်လို့ဆိုလာခဲ့ပါတယ်တီရထန်ကပွဲကစားဝင်၅ပွဲသာဝမ်ချန်ပီယံရှစ်မှာထိုးသက်ထားပေမဲ့ပြိုင်မဲ့ဖိုက်တာတွေက၁၀ပွဲနဲ့အထက်ထိုးသက်ထားပြီးပွဲအတွေ့အကြုံများတဲ့ဖိုက်တာတွေကိုရှင်ပြိုင်နိုင်တဲ့အတွက်အောင်လာကတီရထန်ကိုချီးကျူးစကားပြောကြားထားခဲ့ပါတယ်ဂိတ်ကလစ် FC မှာအတူတူလေ့ကျင့်နေကြပြီးအောင်လာကတီရထန်ကိုစေးလိမ့်နေတဲ့ဗီဒီယိုဖိုင်ကိုတီရထန်က
ူရဲ့ Instagram မှာတင်ထားခဲ့ပါတယ်။မြန်မာပြည်နယ်ပွားတွေဖြစ်တဲ့အောင်လာနဲ့တီရထန်တို့ညီကိုနှစ်ယောက်ခုလာမဲ့ပွဲစဉ်တွေမှာအသီးသီးအနိုင်ရရှိပါစေလို့ဆုတောင်းရင်းကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာ။ကြည့်ရှုနားဆင်ခဲ့တဲ့အတွက်အားလုံးပဲကျန်းမာချမ်းသာကြပါသေးဗျာ။ကျွန်တော်ကတော့ Night Story Entertainment ရဲ့ပင်နိုင်တင်ဆက်သူရဲကိုပါ။